အားလုံးပဲမိလာပါရှင်ကျူရီယက်ဆုလက်ချန်နယ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီချန်နယ်လေးကတော့ဆယ်လီဘရတီတွေရဲ့ဘိုင်ယိုဂရဖီအကြောင်းတွေကိုတင်ဆက်ပေးမဲ့ချန်နယ်လေးပဲဖြစ်ပါတယ်ကဲယူရိုလေးတွေကဆယ်လီဘရတီတွေကိုစိတ်ဝင်စားစိတ်မြတ်တက်တယ်ဆိုရင်တော့ဒီချန်နယ်လေးကိုဆပ်စခရိုက်လုပ်ပေးထားဖို့မမေ့နဲ့နော် ဆုလဲဒီတစ်ခါမှာတော့ဆုလဲလေအရန်အရန်ကိုသဘောကျရတယ်ထိုင်းမီးသမီးချောလီတယောက်ရဲ့အကြောင်းကိုပြပြပေးသွားမှာပဲဖြစ်ပါတယ်2019ခုနှစ်ကခရေဇီလေးသတ်သင်းကောလက်ထိုင်းမူဗီလေးတဲ့ကနမ်ဆိုရင်ကောင်မလေးကိုတော့လူတိုင်းပြချလောက်မယ်လို့တော့ထင်ပါတယ်နော်အဲဒီမူဗီလေးကဆုလဲတို့မြန်မာနိုင်ငံကပြည်သက်များနဲ့စတင်ရင်းနှီးလာတာပဲဖြစ်ပြီးတော့2019ခုနှစ်ကထွက်ရှိခဲ့တဲ့ဖရတ်ဆိုမူဗီ
ိပိုက်ထားတာပဲဖြစ်ပါတယ်ဒါတွေမကသေးပါဘူး2020ခုနှစ်တုန်းကလည်းစူလဲရုမြန်မာနိုင်ငံကနှခမ်းနီမာလေးတွေအသေးဆွဲဖြစ်တဲ့မော်ရယ်ပိုက်တကွန်နဲ့လည်းပေါ့စီကြောင်ညာလေးကိုအတူတူရိုက်ကူးခဲ့ပါသေးရဲ့နော်ဟုတ်ပါတယ်စူလဲအခုပြပြပေးမှာကတော့အခုလက်ရှိအကွင့်ထုတ်လင်းပြသနေတဲ့46 day ထိုင်းစီလေးတွေကထိုင်းမီသမီးချော်လီ Baifern Pimchanok Luevisadpaibul မှာဖြစ်ပါတယ်ပဖန်ရဲ့နာမည်ရင်းကတော့ပဖန်ပင်ချနိုလူဗီဆာဖိုင်ဖုန်းပဲဖြစ်ပါတယ်ပဖန်ရဲ့နိကနိလေးကတော့ပဖန်လေးဖန်လေးပဲဖြစ်ပါတယ်စူလေးကတော့ဖန်လို့ခေါ်ပါတယ်နော်ဖန်ကိုဖန်ရဲ့အဖေခွန်နီပွန်လူဗီဆာဖိုင်ဖုန်းနဲ့ဖန်ရဲ့အမေခွန်ဝီလီဝမ်လူဗီဆာဖိုင်ဖုန်းတို့က1992ခုနှစ်စက်တင်ဘာလ30ရက်နေ့တွင်ဒူးစစ်ဘန်ကောက်ထိုင်းလက်မှာဖန်ကိုမွေးဖွားခဲ့တာပဲဖြစ်ပါတယ်ဖန်ရဲ့အသက်ကတော့29နှစ်ရှိပြီပဲဖြစ်ပါတယ်ဖန်မှာတော့ Gretel Louisa ဖိုင်ဖုံးလို့ခေါ်တဲ့မွေးချင်းမောင်လေးတယောက်ရှိပါတယ်မောင်လေးကဖန်လို့ပဲချုံမောပြီးချစ်စရာကောင်းပါတယ်ရှင်ဖန်ကထိုင်းလူမျိုးတယောက်ဖြစ်ပြီးထိုင်းတရုတ်ကပြားမလေးလည်းဖြစ်ပါတယ်ဖန်ကိုးကွယ်တဲ့ဘာသာကတော့ဗုဒ္ဓဘာသာပဲဖြစ်ပါတယ်ရှင်ဖန်ရဲ့ရာသီဘွားကတော့ဒူရာသီဘွားပဲဖြစ်ပြီးသွေးမျိုးစားကတော့ဘီသွေးပိုက်ရှင်မျိုးစားပဲဖြစ်ပါတယ်ဖန်ရဲ့အရမြင်ကတော့ 1.65 မီတာ 5.5 လက်မပဲဖြစ်ပြီးတော့ဖန်ရဲ့ကိုယ်လေးချိန်ဝေကတော့ 52 kg 115 ပေါင်ပဲဖြစ်ပါတယ်ဖန်က2015ခုနှစ်မှာတော့စီနာကရီဝီဝိုယူနီဗာစီတီကနေ Bachelor of Arts မိချာနဲ့ပွဲရရှိထားတာပဲဖြစ်ပါတယ်ဖန်ကခွေးလေးတွေကိုအရင်ချစ်တတ်တာကြောင့်အခုလက်ရှိမှာတော့ဖန်ရဲ့အိမ်မှာခွေးလေး3000မွေးထားတယ်လို့သိရပါတယ်ဖန်ရဲ့ favorite color ကတော့ pink ပန်းရောင်ပဲဖြစ်ပြီးဖန်ရဲ့ favorite food ကတော့ fried basil ပဲဖြစ်ပါတယ်ဖန်ကပင်လယ်ကမ်းခြေတွေကိုချစ်မြတ်နိုးတက်တဲ့သူဖြစ်ပြီးပစီဆွဲရတာကိုလည်းဝါသနာပါသလို piano လည်းသိတတ်ပါတယ်ရှင်ဖန်ကအနုပညာလုပ်တွေတာမကပဲစီးပွားရေးလုပ်ငန်းတစ်ခုအနေနဲ့ My Make Class My Buffet Pimchanok ဆိုတဲ့ထိုင်းရိုးရာအချုပ်ပွဲဆိုင်လေးကိုအထက်တန်းကျောင်းဒီဇိုင်းပုံစံမျိုးလေးနဲ့ထူထောင်ထားပါတယ်ဖန်ကအနုပညာလောကတွေကို2009ခုနှစ်မှာစတင်ဝင်ရောက်လာခဲ့ပြီး2010ခုနှစ်ကနေ2016ခုနှစ်ထိထိုင်း Channel 7 Agent မှာစာချုပ်ချုပ်ဆိုခဲ့ပါတယ်။2016ခုနှစ်ကနေစပြီးယခုအချိန်ထိ Freelance Actress ဖြစ်ရည်တည်လာခဲ့တာပဲဖြစ်ပါတယ်။အခုလက်ရှိဖန်ရဲ့မန်နေဂျာကတော့ဖန်ရဲ့တငယ်ချင်းလည်းဖြစ်ပြီးတငယ်ချင်းနှစ်ယောက်ရဲ့ YouTube Channel လေးကတော့ Fan Soul Channel လေးပဲဖြစ်ပါတယ်ဖန်က Crazy Little Thing Called Love Movie လေးနဲ့အဆူရရှိထားတဲ့အပြင်အခြားသောစုပေါင်းများစွာကိုလည်းပိုင်ဆိုင်ထားတဲ့အနုပညာရှင်တစ်ဦးပဲဖြစ်ပါတယ်
Fire movie lady go pop up like barren all. ဆက်လက်ပြီးတော့ Fire TV show တွေကိုဖော်ပြပေးလိုက်ပါတယ်เนาะ
Spotify ရဲ့ social media account တွေကိုဖော်ပြပေးလိုက်ပါတယ်ရှင်ဒီတစ်ပတ်အထိုင်းမင်းသမီးချော်လေးဘာဖိုင်ရဲ့အကြောင်းကိုဆူလဲပြီးတော့ you လေးကိုပြပြပေးခဲ့တာပဲဖြစ်ပါတယ် you လေးကိုကျင်နာကြလိမ့်မယ်လို့ဆူလဲမျှော်လင့်ပါတယ်ဆူလဲပြပြပေးခဲ့တဲ့ baifern ရဲ့အချက်လေးတွေထဲမှာလိုအပ်ချက်တွေမှာရင်းလေးတွေရှိခဲ့ရင်လည်း comment ထဲမှာပြပြပေးခဲ့ကြပါအောင်ရှင်နောက်တစ်ပတ်မှာလည်းပဲ celebrity ချောချောလေးအနေနဲ့တူပြန်လာခဲ့ပါမယ်ဆူလဲရဲ့ curious ဆူလဲဆိုတဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကြည့်ရှုပေးခဲ့တဲ့အရောက်စီတိုင်းကိုကျေးဇူးတင်ပါတယ်နောက်တစ်ပတ်မှပြန်တွေ့ကြမယ်နော် bye bye